အမေရိကန်နိုင်ငံမီနီယာပိုလစ်မြို့မှာလက်နက်မဲ့ဩစတြေးလျအမျိုးသမီးတဦးကိုရဲတဦးကပြစ်တက်ခဲ့မှုဖြစ်ပွားခဲ့ပြီးတဲ့နောက်အဲ့ဒီမြို့ရဲဌာနရဲ့အကြီးအကဲဖြစ်သူဟာဇူလိုင်လ21ရက်နေ့မှာယာဒူးမှာနှုတ်ထွက်သွားတယ်လို့သိရပါဗျ။မီနီယာပိုလစ်မြို့ရဲဌာနအကြီးအကဲဖြစ်သူဂျာနီဟာတော့ဟာဇူလိုင်လ15ရက်နေ့ညကဂျက်စတိုင်ဒါမတ်တေဆုံးခဲ့ရမှုကိုကင်တွယ်ပုံကြောင့်လူအများရဲ့ဝေဖန်ဖြစ်တယ်မှုကိုခံခဲ့ရတာဖြစ်ပြီးနိုင်ငံတကာရဲ့စန့်ကျင်ပြောဆိုမှုတွေကိုပါခံခဲ့ရတာဖြစ်ပါဗျ။ဒါမွန်ဟာလိမ်မင်းဆိုင်ရာကျူးလွန်ခံရမှုတစ်ခုလိုဖြစ်နိုင်ခြေများတဲ့ကိစ္စတစ်ခုကိုကြုံတွေ့ကြရတာကြောင့်ရဲဌာနကိုအကြောင်းကြားခဲ့ပြီးရောက်ရှိလာတဲ့ရဲတွေထဲမှာတအူးရဲ့ပြစ်သက်ခြင်းကိုခံခဲ့ရတာဖြစ်ပါတယ်။ဟာတော့ကသူမဟာဝေးလံတဲ့တောင်တန်းဒေသတွေစီကိုအားလည်းရခရီးထွက်နေတာကြောင့်ဇူလိုင်လ20ရက်နေ့ရောက်မှသာရုတ်တံမှာထွက်ပေါ်ဖြစ်ရှင်းမှုတွေလုပ်နိုင်ခဲ့တယ်လို့ပြောခဲ့ပါတယ်။ရဲဌာနအခြေအကဲကိုယာဒုကနှုတ်ထွက်ဖို့ဇူလိုင်လ21ရက်နေ့မှာတောင်းဆိုခဲ့ပြီးဟာဒေါ့ကလည်းနှုတ်ထွက်စာကိုတင်သွင်းခဲ့တယ်လို့မီနီယာပိုလစ်မြို့တော်ဝင်ဘက်စီဟော့ချ်ကပြောပါတယ်။ရဲဌာနအခြေအကဲအနေနဲ့ရဲဌာနကိုဆက်လက်ဦးဆောင်နိုင်လိမ့်မယ်လို့ကျွန်မအနေနဲ့ယုံကြည်ချက်မရှိတော့ပါဘူး။အခုတရင်မဲ့အတွင်လူလူရဲ့ပြောဆိုနေမှုတွေဟာလည်းဒီမှာဟာမီနီယာပိုလစ်မြို့နယ်လူလူရဲ့ယုံကြည်မှုတွေကိုပါဆုံးရှုံးလိုက်ရပြီဆိုတာရှင်းလင်းနေပါတယ်လို့ဟော့ချ်ကထုတ်ပြန်ကြမှာထည့်သွင်းဖော်ပြခဲ့ပါတယ်။ရဲဌာနကိုတိုးတက်အောင်ခေါင်းဆောင်အစ်တွေကဘယ်လိုလှုပ်ဆောင်နိုင်မလဲဆိုတာမြင်တွေ့ကြလို့အခွင့်အရေးပေးလိုက်တာပါလို့ဟာဒေါ့ကနှုတ်ထွက်ကြောင်းကြေညာရင်းပြောဆိုခဲ့ပါတယ်။ဟာဒေါ့ရဲ့နေရာကိုလက်ထောက်ရဲဌာနအကြီးအကဲမီဒရီယာအရာတွန်တိုနဲ့အစားထိုးလိုက်တယ်လို့မြို့တော်ဝင်ကကြေညာခဲ့ပါတယ်။မြို့တော်ဝင်ဟာရဲဌာနအတွင်ပြောင်းလဲမှုတွေကိုကြေညာခဲ့တဲ့သတင်းစာရှင်းလင်းပွဲမှာဒေါသထွက်နေတဲ့လူတစုကဆန္ဒပြခဲ့တာကြောင့် PC အောင်မလုပ်နိုင်ခဲ့ဘူးလို့သိရပါတယ်။